အားလုံးမင်္ဂလာပါကျွန်တော်တို့ဒုတိယနေ့ရက်အတွက်နှုတ်ကပတ်တော်ခေါင်းစဉ်ကတော့ပြည်တော်လန်းဆိုတဲ့ခေါင်းစဉ်အားဖြင့်ဝင်ငါကြံပါတယ်အော်ပထမချက်မှာတော့ကျွန်တော်တို့နော်ဒါနောက်ဆုံးသောအချိန်ကာလအတွက်လို့တော့အရာဆိုတဲ့အရာမှာဒုက္ခကိုသီးခံခြင်းဆိုတဲ့ဒီသီးခံခြင်းအကြောင်းကိုကျွန်တော်တို့နှုတ်ကပတ်တော်အားဖြင့်လေ့လာခဲ့ပြီးပါပြီတော့ဒီနေ့မှာတော့ကျွန်တော်တို့ရဲ့ခရစ်ယာန်အသက်တာဟာပြေးလန်းတစ်ခုလို့ပဲဆိုတာကိုသဘောပေါက်ပြီးတော့ဒီပြေးလန်းကိုကျွန်တော်တို့ကပြေးတဲ့အခါမှာအပျော်ပြေးတာမဟုတ်ဘူးလန်းခုလက်မှာပဲကျွန်တော်ရက်သွားဖို့ရန်အတွက်ပြေးရလဲမဟုတ်ဘူးစပြီးပြေးပြီဆိုကြတဲ့ကကျွန်တော်တို့ကဆုတစ်ခုကိုရဖို့ရန်အတွက်တနည်းအားဖြင့်ပြောမယ်ဆိုရင်အဆုံးထိတိုင်အောင်ပန်းဝင်ဖို့ရန်အတွက်အစာပြုခဲ့ဖြစ်ပါတယ်ယေရှုနောက်ကိုလိုက်တယ်ဆိုတာကကျွန်တော်တို့စိတ်တက်ကြွလို့လည်းမဟုတ်ပါဘူးเนาะကျွန်တော်လိုချင်တဲ့အရာတွေရလို့လည်းမဟုတ်ပါဘူးယေရှုနောက်ကိုလိုက်မယ်လို့ကျွန်တော်စပြီးဆုံးဖြတ်ကြတဲ့ကဘလို့အချိန်နဲ့မှာပဲဖြစ်ဖြစ်ဒီဘုရားငါရဲ့ဘုရားငါရဲ့သခင်ဆိုပြီးတော့အဆုံးတိုင်အောင်သွားဖို့ဆုံးဖြတ်ပြီးလိုက်ခဲ့ကြတာဖြစ်ပါတယ်ဒါကြောင့်ပေါ်လူကနော်သူရှောက်ရတဲ့လမ်းဟာတဲ့ပြေးလမ်းတစ်ခုလိုပါပဲနော်သူကတော့ဘန်းတိုင်ကိုရောက်ပြီဆိုတဲ့အရာကိုသူ့ရဲ့အသက်တာမကုံဆုံးခင်မှာသူကဝန်ခံကြွေးကြော်သွားပါတယ်ဒီစံစာလေးကိုကျွန်တော်စပြီးတော့ဖတ်ချင်တယ်တိမောသေဒုတိယစာဆောင်အခန်းကြီး၄ခုနှစ်မှာဖြစ်ပါတယ်ကောင်းစွာသောတိုက်လှန်ခြင်းကိုငါပြုပြီပြေးရသောလမ်းကိုအဆုံးတိုင်အောင်ပြေးပြီယုံကြည်ခြင်းတရားကိုစောင့်ရှောက်ပြီနော်ကျွန်တော်တို့မနေ့ကနော်လေ့လာခဲ့တဲ့ယာကုပ်အခန်းကြီး၁အငယ်၂ကနေလေးလိုပဲအော်ကျွန်တော်တို့ရဲ့အသက်တာထဲမှာ complete နော်ပြီးဆုံးခြင်းဆိုတဲ့အရာဒါမှမဟုတ်ရင်လည်းကျွန်တော်တို့အသက်တာမှာစုံလင်ခြင်းဆိုတဲ့အရာနောက်ရင့်ကျက်ခြင်းခရစ်တော်နဲ့တူခြင်းဆိုတဲ့အရာအသက်တာကိုသွားတဲ့အခါမှာဖခင်ကစုံစမ်းစစ်ဆေးခြင်းတွေနဲ့ဆွဲခေါ်လေးရှိတယ်ဘာအတွက်လဲအသက်တာရင့်ကျက်လာဖို့ဘယ်ကနေရင့်ကျက်တာလဲအဲ့ဒီစုံစမ်းစစ်ဆေးတဲ့အခါမှာကိုကမခံနိုင်ဘူးမခံကျင်တဲ့အရာတွေကရောက်လာတာဖြစ်တယ်တနည်းအားဖြင့်ပြောမယ်ဆိုရင်တော့ဒုက္ခဆင်းရဲတွေပေါ့ဆိုတော့ဒီအရာတွေကိုကြုံရတဲ့အခါမှာသီးခံခြင်းဆိုအရာအပြင်ကြော်ဖြတ်လိုက်တဲ့အခါကျတော့ကျွန်တော်တို့ပြေးရမယ့်လမ်းကိုအဆုံးသက်ကိုကျွန်တော်တို့ကဖြည်းဖြည်းနဲ့ရောက်သွားတာဖြစ်တယ်။ဒါကြောင့်ယုံကြည်သူတယောက်ရဲ့နော်ယုံကြည်ခြင်းတရားလမ်းဟာပြေးလမ်းဖြစ်တဲ့ဆိုရင်ပန်းတိုင်ဆိုရှိပါတယ်။ဒီပန်းတိုင်ကတော့ယေရှုခရစ်တော်ဖြစ်တယ်လို့ကျွန်တော်တို့တတ်တာရဲ့ရင့်ကျက်ခြင်းပြည့်စုံခြင်းနော် finishing the race ဆိုတဲ့ပြေးရမယ့်လမ်းကိုအဆုံးနိုင်အောင်ပြေးခြင်းဆိုတဲ့ခရီးလမ်းဒါကိုကျွန်တော်ရှောက်ရတာဖြစ်တယ်။ဒါကြောင့်ကျွန်တော်ဒီနေ့အားပေးခြင်းတဲ့အရာတစ်ခုကတော့ကိုယ့်ရဲ့ခရီးလမ်းယုံကြည်ခြင်းတရားလမ်းမဆုံးခင်မှာလမ်းမလျှော့ပါနဲ့။နော်အရှုံးမပေးပါနဲ့လို့ကျွန်တော်အားပေးခြင်းနဲ့။ဘာကြောင့်လဲ။ဘုရားသခင်ရဲ့အလိုတော်ဖြစ်တယ်ဒီဟာကနော်။ကျွန်တော်ဒီလောကမှာနေတဲ့အခါမှာဒုက္ခဆင်းရဲနဲ့ကင်းလွတ်တော်သူဆိုတာတစုံတစ်ယောက်မှမရှိပါဘူး။ဒုက္ခဆင်းရဲကိုယဉ်ဆိုင်ကျော်ဖြတ်နိုင်တော်သူတွေပဲနော်။ဖြစ်ဖို့ရန်ဘုရားသခင်ကကျွန်တော်တို့ကိုဒီဒုက္ခဆင်းရဲကိုပို့လိုက်တာဖြစ်တယ်။ဒါမှပဲသက်တည်ထင်ရှားခြင်းဆိုတဲ့ခရစ်ယာန်ရဲ့တယောက်ရဲ့ character ပေါ့နော်။အကျင့်ဇယိုက်လက္ခဏာဆိုတာကအဲ့ဒီမီးဆိုတဲ့စစ်ချင်းထဲမှာအပူထဲမှာပေါ်လာတာဖြစ်တယ်နော်။ဒါရွှေစစ်မစစ်ဆိုတဲ့အရာကိုဒါစစ်မယ်ဆိုရင်တော့ငရဲမီးနဲ့ဆက်ရတယ်လို့ပဲကျွန်တော်တို့တတ်တာမှာရှိတဲ့အမိုက်တွေဖယ်ပြီးတော့ရွှေဆိုတဲ့အရာပေါ်လာဖို့ရန်အတွက်ဘုရားသခင်ဟာစုံစမ်းစစ်ဆေးခြင်းလှုပ်ဆောင်တဲ့ဒီအထဲမှာကျွန်တော်ကြော်ဖြတ်နိုင်တဲ့တခုတည်းသောအရာကတော့သီးခံခြင်းဖြစ်ပါတယ်ဒါကိုကျွန်တော်မနေ့ကပြောခဲ့ပါပြီအဲ့တော့ဒီနေ့နှုတ်ကပတ်တော်ဖြစ်တဲ့ပြေးတော်လန်းဆိုတဲ့အရာကိုသင်သဘောပေါက်လာပြီဆိုရင်ငါပန်းတိုင်ကိုရောက်အောင်ပြေးမယ်ဆိုဆုံးဖြတ်ချက်ကလည်းအရင်ရေးကြီးလာပါဘူးဆိုတော့အပြေးသမားတယောက်နဲ့တူတယ်ကျွန်တော်တို့ကအပြေးသမားတယောက်ပြင်းနေလို့မရဘူးအပြေးသမားတယောက်ဟာသူများကပျော်နေတဲ့အချိန်မှာသူကပျော်နေလို့မရဘူးနော်သူတို့ဘာကတတောက်တတာဖြစ်တဲ့အချိန်မှာသူကတော့လေ့ကျင့်ခန်းတွေလုပ်နေရတယ်သူတို့ဘာကတော့စားကျင်တဲ့အစားအသောက်ကိုစိတ်ကြိုက်စားနေတဲ့အချိန်မှာသူကတော့နော်စားတဲ့စားတိုက်တဲ့သူ့ကိုယ်ခန္ဓာအတွက်အကျိုးရှိမဲ့အရာတွေကိုစားသုံးရတယ်ဒီနေရာအဖြစ်ပြောမယ်ဆိုသီးခံနေရတာနော်လူပဲစားကျင်တာပေါ့သူကြိုက်တဲ့အစားအသောက်တွေရှိမှာပေါ့ဒါပေမဲ့သူ့ကိုအစီတက်စေတယ်ဒီပြေးလမ်းမှာ तू အောင်ချင်းရဖို့ရန်အတွက်အဟံတာဖြစ်စီရယ်ဆိုတော့ तू ကဘာလုပ်ရလဲချိုးချံချွေတာရတယ်။ तू ရဲ့စိတ်ကိုအလိုလိုက်လို့မရဘူးနော်။အာ तू များတဲ့အိတ်တဲ့အချိန်မှာ तू ထပြီးတော့ပြေးနေရလက်ချင်ကန်နေလှုပ်နေရတယ်။အဲ့တော့နောက်ဆုံးသောအချိန်ကာလမှာအလိုအဆုံသောအရာဖြစ်တဲ့သီးခံခြင်းဆိုတဲ့အရာဟာပြင်းရည်ခြင်းနဲ့မလာပါဘူး။အားထုတ်ခြင်းနဲ့ပဲလာပါတယ်။ဒါကြောင့်ဒီနေ့ဒုက္ခဆင်းရဲကိုခံစားရလေးလေးငါဟာဘုရားသခင်နဲ့ဆိုင်တဲ့အရာတွေမှာအားထုတ်ခြင်းရှိမယ်ဆိုတဲ့အရာကိုပဲကျွန်တော်ဒီနေ့အားပေးခြင်းနဲ့အဲ့တော့ကျွန်တော်တို့အမလေးရလည်းဖက်ခဲ့တဲ့နောက်ဆုံးသောအချိန်ကာလနဲ့ပတ်သက်တဲ့နှုတ်ကပတ်တော်ကိုကျွန်တော်လေ့လာကြည့်လိုက်တဲ့အခါမှာနောက်ဆုံးသောအချိန်ကာလမှာယုံကြည်သူတွေကိုဖျားရှင်နှိုးဆော်တဲ့အရာတစ်ခုကတော့အေဝံဂေလိသတင်းစကားကိုမြေကြီးစွန့်တိုင်အောင်ဟောဖို့ဖြစ်တယ်။လူတိုင်းကနော်မြေကြီးစွန့်မှာရှိတဲ့လူမျိုးအပေါင်းကဘာရဲ့မှာရှိတဲ့နော်ဒီကဘာရဲ့နိုင်ငံအရရရပေါ့နော်နေရအသီးသီးမှာရှိကြတဲ့လူမျိုးအပေါင်းကအေဝံဂေလိသတင်းစကားကိုကြားရပြီဆိုတဲ့အခါမှာနောက်ဆုံးသောအချိန်ကာလရဲ့ပြည့်စုံခြင်းဆိုတာရောက်လာပါပြီ။ဆိုတော့အေဝံဂေလိသတင်းစကားဆိုတာကအဲ့နေုံနဲ့မရပါဘူး။နော်ကျွန်တော်တို့တက်တောင်တက်တာဖြစ်တဲ့အခြေအနေတွေမှာဟောပြောနေုံလောက်နဲ့လည်းမပြီးပါဘူးအားထုတ်ခြင်းဆိုရရာရှိလာပါတယ်ဒါကြောင့်ဒီနေ့သီးခံခြင်းဆိုရရာဟာပြင်းရင်ခြင်းနဲ့ပြောင်းပြန်ဖြစ်တဲ့ဆိုအောင်လဲ
သိစေချင်ပါတယ်ကျွန်တော်เนาะဟေပြိုက်ခန်းကြီး6ငွေ10ကနေစနစ်ကိုကျွန်တော်ဖတ်ချင်တယ်အကြောင်းမူကားသင်တို့ဒီတန်ရှင်းသူတို့ကိုအထက်ကလှုပ်ကြွေးတည်တာမကယခုပင်လှုပ်ကြွေးခြင်းအမှုကို၎င်းထိုတို့ပြုသောအဖြစ်နာမတော်ကိုထောက်ရပြသောမြစ်တာကို၎င်းဘုရားသခင်သည်မေလျော့သည့်တိုင်အောင်အာဓမအမှုကိုပြုတော်မူသည်မဟုတ်သင်တို့ရှိသမျှသည်ပြင်းရည်ခြင်းနှင့်ကင်းလွတ်၍ယုံကြည်ခြင်းနှင့်သီးခံခြင်းအဖြစ်ဂတိတော်တို့ကိုအမွေခံရသောသူတို့ဤသူကျင့်နိုင်မည်အကြောင်းထိုတို့သောလုံလဝရိယကိုထုတ်၍အဆုံးတိုင်အောင်ယုံမှားခြင်းနဲ့ကင်းသောမျှော်လင့်ခြင်းပြည့်စုံစေခြင်းကငါတို့သည်အလိုရှိကြ၏ဒီနေ့ပေါ်လူကနှိုးဆော်ခဲ့တဲ့အရာကတော့နော်သူကနှိုင်းရှင်ချက်လေးတစ်ခုပါပါတယ်အဲ့ဒါကဘာလဲဆိုတော့တီးခံခြင်းအဖြစ်ဂတိတော်တို့ကိုအမွေခံရသောသူတို့ဤသူကျင့်နိုင်မည်အကြောင်းဂတိတော်ကိုအမွေခံရတဲ့သူတွေရဲ့အထဲမှာပေါ်လာတဲ့လက္ခဏာတစ်ခုကဘာလဲဆိုတော့တီးခံခြင်းဖြစ်တယ်အမွေတော်ဘုရားရဲ့အမွေတော်ဆိုတဲ့အရာကကျွန်တော်တို့ရဲ့ဂတိတော်တွေပြည့်စုံခြင်းရရှိခြင်းเนาะဒါနောက်ဆုံးပန်းနိုင်ကိုရောက်သွားခြင်းဆိုတဲ့အရာပန်းဝင်သွားတာပေါ့ဆိုတော့ဒီအရာကိုရဖို့ရန်တွေ့ဘုရားသခင်အမွေတော်တွေကိုအသက်တာတွေမှာပြည့်စုံလာဖို့ရန်တွေ့တဲ့ဘာအားဖြင့်ယူရလဲဆိုတော့တီးခံခြင်းအားဖြင့်စောင့်ဆိုင်းပြီးယူရတာဖြစ်ပါတယ်တီးခံခြင်းတိတ်အရေးကြီးပါတယ်အဲ့ဒါနဲ့ပြောင်းပြန်ကဘာလဲဆိုတော့ပြင်းခြင်းဖြစ်တယ်ဒါကြောင့်ပြင်းခြင်းနဲ့ကင်းလွတ်ပြီးတော့တဲ့ယုံကြည်ခြင်းနဲ့တီးခံခြင်းအားဖြင့်နော်ဂတိတော်တို့ကိုအမွေခံရတော့သူတို့ဤသူကျင့်နိုင်မိအကြောင်းဒါကြောင့်ပြင်းခြင်းနဲ့ကင်းလွတ်ပြီးတော့နော်ယုံကြည်ခြင်းသီးခံခြင်းအပြင်မိမိပြေးရမယ့်ပန်းတိုင်အဆုံးတိုင်အောင်ပြေးဖို့ရန်ဘုရားသခင်အလိုရှိပါတယ်နော်မျှော်လင့်ခြင်းအပြင်ကျွန်တော်တို့တတ်တာကိုပြည့်စုံစေဖို့ရန်တွေ့တယ်ဒီကျမ်းစာတွေကတော်တော်လေးဒါကျွန်တော်တို့ပြောတဲ့အရာတွေစုံလင်ပါတယ်နော်ကဲနောက်ထပ်ကျမ်းစာတစ်ခုဖတ်ချင်တယ်ဒါဟေပြဲထဲမှာပဲနော်အခန်းကြီး30ငွေ35ငွေ36ကိုကျွန်တော်ဖတ်ချင်ပါတယ်ထို့ကြောင့်ကြီးစွာသောအကျိုးနှင့်ရှင်သောသင်တို့၏ရဲရင်ခြင်းစိတ်ကိုမစွန့်ကြနှင့်ဘုရားသခင်အလိုတော်ကိုဆောင်ပြီးမှဂတိတော်အတိုင်းအကျိုးကိုရမည်အကြောင်းသီးခံခြင်းစိတ်ရှိရမည်ဆိုတော့ကျွန်တော်ဖတ်သွားတဲ့ဟေပြဲခန်းကြီး6ကိုပဲเนาะဒါခိုင်ခန့်စေတဲ့เนาะနှုတ်ကပတ်တော်ဖြစ်တယ်ပို့ပြီးတော့ပြည့်စုံစေတဲ့နှုတ်ကပတ်တော်ဖြစ်တယ်ဘုရားသခင်အလိုတော်ကိုဆောင်ပြီးမှဂတိတော်အတိုင်းအကျိုးကိုရမည်အကြောင်းသီးခံခြင်းစိတ်ရှိရမည်အဖေအားဖြင့်ဂတိတော်ကိုယ့်ရဲ့အသက်တာထဲမှာပြည့်စုံလာဖို့အတွက်အလိုအဆုံသောအရာတစ်ခုကဘာလဲ။သီးခံခြင်းဖြစ်တဲ့ဒီမှာရှိတဲ့အနောက်ဘက်တော့ခံယူနေကြသောညီကိုမောင်မများ။သင်ရဲ့အသက်တာထဲမှာဒုက္ခဆင်းရဲတွေကြုံဆုံလာပြီဆိုရင်။ဩငါပြည့်ရမယ်။လမ်းထဲမှာသီးခံခြင်းအမြင်ပြည့်ရမယ်ဆိုတော့သိမှတ်ပါ။ဒီသီးခံခြင်းငါ့ကိုတိုးပွားစေတယ်ငါ့ကိုရင့်ကျက်စေတယ်ဖရာသခင်ငါ့အတွက်ထားသောဂတိတော်တွေကိုငါရဖို့ရန်အတွက်သီးခံရမယ်။ဒီဒုက္ခဆင်းရဲကိုငါကြော်ဖြတ်မယ်။ရင်ဆိုင်ရမယ်ဆိုရင်နှလုံးသားနဲ့ရင်ဆိုင်မှာလက်မလျှော့ပါနဲ့။စိတ်ရမကြပါနဲ့။ဘာကြောင့်လဲ?ဖရာသခင်သစ္စာနဲ့ပြည့်စုံတဲ့ဖရာဖြစ်တယ်။သင်အတွက်ဖရာဂတိထားပြီးပြီဆိုရင်အဲ့ဒီဂတိတော်သင်အသက်တာထဲမှာပြည့်စုံလာဖို့ရန်အတွက်အကျိုးရှိလာဖို့ရန်အတွက်ဖရာသခင်ကသင်ကိုပြုပြင်ပုံသွင်းနေတာဖြစ်ပါတယ်။ဒါကြောင့်သင်အသက်တာထဲမှာဖြစ်နေတဲ့အရာတွေအားလုံးဟာနော်အမှတ်တမဲမဟုတ်ပါဘူး။ဘဝင်းချင်မှာဘာတွေပဲဖြစ်နေဖြစ်နေငါအကျိုးအလို့ငါဖရာသခင်ငါကိုပြုပြင်နေတယ်ဒါကိုသိမှတ်ပါ။ဘာကြောင့်လဲ?ကောင်းသောဖရာဖြစ်တယ်ဂတိတော်ဖရာဖြစ်ပါတယ်။နောက်ဆုံးကြမ်းပိုက်ဖတ်ချက်ပါတယ်ဟေပြခန်းကြီး7ငွေ1ကနေ2ဖြစ်တယ်ထို့ကြောင့်ဤမြလောက်များစွာသောသက်သေးပေါင်းတို့သည်ငါတို့ကိုဝန်းရံလျက်ရှိကြသည်ဖြစ်၍ငါတို့သည်ခတ်သိမ်းသောဝန်တို့ကို၎င်းနှောက်ရက်တသောဒူးဆိုင်ကို၎င်းဖယ်ရှား၍ငါတို့မျက်မှောက်၌ထားသောပန်းတုံးတိုင်တို့ရောက်ခြင်းကအားမလျှော့ဘဲပြေးကြကုန်အံ့ယုံကြည်ခြင်းကိုအစာဦးစီရင်၍စုံလင်စေတော်မူသောသခင်ယေရှုကိုစိတ်စိတ်ထောက်ရှုကြကုန်အံ့ထိုသခင်သည်မိမိရှိ၌ထားသောဝမ်းမြောက်ခြင်းအကြောင်းကြောင့်ရှက်ကြောက်ခြင်းအရာကိုမမှတ်ဘဲလဝါကားတိုင်း၌ခံပြီးမှဖျားသခင်ပလင်တော်လက်ရဘက်၌ထိုင်နေတော်မူ၏အဲ့တော့ကြုံရတဲ့ဝန်ထုတ်တွေနှောက်ရက်ချင်းတဲ့ဒုက္ခဆင်းရဲတွေအားလုံးเนาะအဲ့ဒီຢာတွေအားလုံးအဖြစ်ကျွန်တော်တို့လဲကြသွားအောင်မဟုတ်ဆက်တဲ့ကြအောင်မဟုတ်ဘူးကျွန်တော်တို့ကအရှိမထားတဲ့ဘန်တုံးတိုင်းကိုအရောက်ပြေးဖို့ဖြစ်တယ်အာမင်ယေရှုခရစ်တော်ကိုယ်တိုင်ကအရှိမထားတဲ့ဘန်တုံးတိုင်းကိုမြင်ပြီးတော့အဲ့ဒါကိုရှေးရှုပြီးတော့သူ့တက်တာတွေမှာကြုံရတဲ့ဒုက္ခဆင်းရဲအားလုံးကိုသူကအလိုတော်ဝန်ခံပြီးတော့ကျော်ဖြတ်သွားတာဖြစ်ပါတယ်เนาะတကယ်တော့ဒီຢာကညင်းမယ်ဆိုညင်းလို့ရတယ်ရှောင်မယ်ဆိုရှောင်လို့ရတယ်ဒါပေမဲ့လည်းပန်းတုံးနိုင်ကိုရှေ့ရှုပြီးတော့ဒုက္ခဆင်းရဲကိုရင်ဆိုင်ကြော်ဖြတ်သွားတာဖြစ်ပါတယ်ဒီခံခြင်းအဖြစ်ကျွန်တော်တို့စောင့်ဆန်းခြင်းအဖြစ်ဂတိတော်ကိုအမွေခံရတာဖြစ်ပါတယ်ခဏလောက်ကျွန်တော်တို့ကဆူတောင်းခြင်းအဖြစ်ဘုရားမြတ်မတော်တွေကိုတိုးဝင်ကြအောင်ဘုရားသခင်ကျေးဇူးတင်ပါတယ်ဒီနေ့ယုံကြည်ခြင်းတရားလမ်းဟာပန်းနိုင်ကိုရောက်ဖို့ရန်အတွက်ပြေးရတဲ့ပြေးလမ်းတစ်ခုကဲဆိုဖြစ်တော့ကြောင်းဒီနေ့ယုံကြည်ခြင်းတရားလမ်းမှာပြေးနေကြသောဒီကောင်မတော်တယောက်စီတိုင်းအပေါ်မှာကိုရရဲ့ခရုဏာကျေးဇူးတက်ရောက်ပါမြင်ကြောင့်သာဆုတောင်းပါတယ်ဒုက္ခဆင်းရဲခံရတဲ့အခါမှာပန်းတုံးနိုင်ကိုရှေ့ရှုပြီးတော့ယေရှုခရစ်တော်ကဲသို့ဒီနေ့နှောက်ရက်တဲ့ဝင်နေ
ဒီနေ့စုံစမ်းခြင်းတွေအားလုံးကိုရှင်ဆိုင်ကျော်ဖြတ်နိုင်တော့ရဲရင်ခြင်းကိုတော်ပေးပါဖဖျာဒီနေ့ပြင်းခြင်းရှိသမျှအားလုံးကိုတော်ဖယ်ရှားပါဖဖျာခင်ဒီနေ့တတောက်တတောက်အချိန်တွေတဲကနေပြီးတော့ကိုရောစီကိုလှမ်းလာတဲ့အခါမှာအသက်တာထဲမှာရင်ဆိုင်ကျော်ဖြတ်ဒုက္ခဆင်းရဲတွေကိုသီးခံနိုင်ပါမိကြောင်းကိုရောယေရှုပြုပါယူနာလက်တော်အဖြစ်ထွေးပွေဆွဲခေါ်ပါဖဖျာခင်ကိုရောဂတိထားတော်မူတဲ့အတိုင်းဂတိတော်ကိုပြည့်စုံစေတော်ဖခင်ဖြစ်တယ်။ဒါတို့အကျိုးလုံးကကိုရောကပြင်ဆင်တာဖြစ်သောကြောင့်ကိုရောကိုစိတ်ချခြင်းနဲ့အတူအသက်တာများကိုဒါတို့အနှံ့ကြပါရဲဖခင်ခင်ယေရှုတင်ပါတယ်နှုတ်ကပတ်တော်အတွက်နာမတော်ကိုချီးမြှောက်လျက်အသက်ရှင်သောယေရှုခရစ်တော်